မနေ့ကရှင်းပြနေသွားတဲ့အတန်းအနေကြီးမှပြတဲ့ International Tournament ပြောင်းသွားမှာဆိုရင်ဗျာ Mitic City နဲ့ Faigon Black တို့ဘွားတကယ်ကိုကြည့်လို့ကောင်းတယ်ဗျာ Mass of the Day လို့ပြောလို့ရအောင်မြင်မြန်ဆန်တဲ့ဟူကြည့်လို့ကောင်းတယ် Faigon Black လို့ပြောတယ် Player တစ်တင်းနဲ့ဖွဲ့စည်းထားတဲ့ Faigon Esports ကလည်းဗျာသူတို့ကအသင်းဖွဲ့စည်းရမှကြားတယ်ဒါပေမဲ့သူတို့ရဲ့ Think Academy ကမနေ့ကတော်တော်လေးကိုမြည်ရတဲ့မှာပါတယ်ဗျာဒီဗီဒီယိုမှာတော့မနေ့ကရှင်းပြနေသွားတဲ့ Faigon Black နဲ့ Mitic City ရဲ့ပွဲကို Analyze လုပ်ွေးသွားမှာဖြစ်ပါတယ်အလို့တစ်ဖက်နဲ့မလို့ဗီဒီယိုလေးနောက်ကျသွားတယ်ဆိုရင် brother တို့ကိုကြိုပြီးတော့တောင်းပန်ချင်ပါတယ် gain one ရဲ့드래빗ကနေဆလိုက်ကြအောင်미티시ရဲ့드래빗ကို찌လိုက်ပြာသူတို့ဟာမှာအားလေးဘက်မှာ aggressive ပုံစံနဲ့လိုက်ပြီးဆော့လဲနာပြီးတော့လေးမှာ미티시ဘက်မှာ initiate ဆိုလို့ပြာအားလေးဘက်မှာကန်တကောင်ဘက်ရှိမှာ메디라ဆို啊ပြာဒီဗယ်ရီတွေကိုဆပြီးဖွင့်မျိုးလို့မြောက်အဲ့တော့ကန်တကောင်ဟာပဲ initiate လုပ်ပြီးဗယ်ရီဆဖို့မျိုးပြာ fake one black ရဲ့ goal level လေးတကွက်ပြန်ပြီးတော့ပြတယ်အားလေးဘက်မှာ initiate လုပ်ပြီးတော့ဗယ်ရီဆဖို့မျိုးမှာကန်ကိုတတ်ဖို့အားလေးနောက်ဆုံး less bit မှာ dragon ကိုပြလိုက်တယ် dragon နဲ့ gonavia နဲ့ count မှာ ဒီဖေဂွန် బ్లా က်ရဲ့အားလေးပိုင်း damage ကအရင်အောင်များရတဲ့ထဲမှာပါတယ်။ Guanabie second me ရတယ်နောက်က Darot Asright ထိုးရတယ်ဆိုတော့တကောင်စုတကောင်တမ်းပြီးပျက်တယ်ဗျာ။ Mitizi ရလည်းမှာ Guanabie ရဲ့ second out တာကြောင့်လို့မှာတုံးကောင်ပျော်ော်ဖိုင်းနဲ့ထွက်လာရဗျာ။အဲ့တော့ကန်နဲ့ rudidity နဲ့ရပဲ။ဒီပျော်ော်ဖိုင်းမပါဘူးဗျာ။ဖေဂွန် బ్లా က်ကသူ့ရဲ့အားလေးပိုင်း damage များတာကိုလုံးဝအသုံးချရဗျာ။ဒီ battery တွေမှာ initiate လုပ်ပြီးမဲ့ကန်အောင်အရင်ဖြတ်တဲ့ ပြော်ပျော်ရဖိုင်းနဲ့ထွက်မလာလေရူဘီတီတူလဲမှာကြည့်သူတို့ကလိန်းသွားပြော်ကန်ပြော်တတ်ပြလိုက်တယ်အဲ့တော့ဘယ်တယ်အင်းဒီချိန်တာရောဖရန့်လိုင်နာရောနှစ်ကောင်လုံးကပြော့ဖတ်သွားရေဗျာအဲ့တော့မှာအော့ဂျက်တက်တွေအကြောင်းလုံးဝအရှင်လုလို့မရတော့ဘေကွန်ဘလက်ကပဲအသာယူရတာဖေကွန်ဘလက်ကဗျာသူတို့ကဖရန့်လိုင်နာနဲ့အင်းဒီချိန်တာကိုပဲသူတို့ကမဲနေရဒီမှာဆိုလဲဗျာကန်ဟိုကြီးပဲသူတို့ကလုံးဝမဲပြော်လိုက်ပြော်တတ်နေသူတို့မဲနေရဒီမှာဂျူနိုကြီးကိုမဲနေရဂျူနိုကလုံးဝရှယ်ဟိုဖန်ဝင်ရရတယ်ဗျာဂျူနိုက free fan ကြီးပဲဒီဂိမ်းဝါကိုနိုင်ရတဲ့ အော်ပြောလေကိုဟိုက်ပါတည်သွားတဲ့အခါကျရင်ကိုအင်းကလော့ကိုကိုဘက်ကိုခေါ်သွားပြီးရီဆက်ချတဲ့အခွတ်အဲ့အခွတ်ကရိုးရိုးလိုထင်ရပေမဲ့ဗျာတကယ်ဟုတ်ဘတယ်ကျရင်အသုံးဝင်တယ်ဘာလို့လဲဆိုတော့ဗျာတစ်ဖက်က enemy ကဒီလော့ကိုလာလူချင်းတောင်းဗျာလော့ကရီဆက်ချသွားတာဆိုတော့ကျတော့အချိန်က delay ဖြစ်သွားလေအဲ့တော့ကိုဟိုက်ပါပြန်ထွက်ဖို့အချိန်ကနည်းငယ်ဆွဲဆန့်မိတာဖြစ်တယ်ဒီမှာဆိုလဲဖေဂွန်ကအဲ့လိုလောက်သွားတာသူတို့ဟိုက်ပါဖြစ်တဲ့ဖယန်တည်နေတဲ့အချိန်မှာလော့ကိုကိုဘက်ကိုခေါ်သွားပြီးရီဆက်ချလိုက်တယ်အဲ့တော့ဖယန်လဲအချိန်မီရယ်ဗျာလော့ဘက်တဲကိုဆိုင်လို့ရရတယ် န <N> ောက်ပြောဒီ first lot ော်ဗျာ k လောက်ဝင်သေးကြေ ओ, ာင်းဖေကွန်อ่ะย่าว่ะ k ก็บ่ลุกไปตัวဆိုตัวอ่ะโหเปเฉมมาแกน shift เลยตัวกองๆดีเออกุนซี่เล่เผาะบิေ ग ग ာ်ဗျာสเกดุเนี่ยแกนออกสแกกย่าออกอุบเลยเดเอ๊ะมาแกนแลมีบิส่วนนะนอกอ่ะซันจิด้อมาจริงไล่ลอฟแฟยันโนอ่ะดาเมจไปอ่ะมาแกนจ่าบิตัวนี้ส่วนเนี่ยดิเฟควันแบล็คอ่ะดิลော့ย่าต่อรอบอ่ะဗျာ second round ya do mitisia kuna long phet makhan daw kuna ka initiate lou khan nay ne bya aku jaro ruby dito initiate lou khan lai de di faegon black bat ma thuru ba sabei ji so lo gonavi ye second out da be shi ya a lo gonavi second out da le lwe le lwe dai so ma mitisia battle lai bi yo sign da pi yo now pi yo juno le blessing one win kho ya de ge yo kaung de tu damage bi daw la long wa kaung daw jaro a ma yi lai long wa battle wo mitisia nai wa le a lo a tin ji pi da ya bya thuru ye battle set cha daw ma de ge yo kaung de ma ta wa ye now what different ne a kaun long wo pyan ya daw la ဖုန်းဘက်ကလေဒီနားကဒီနောက်ဆုံးပတ်တယ်မှာဆိုသူတို့ကခေါင်းမာသွားတာဗျသူတို့ကဒီမစ်ရဲ့မဂါတာဝါကိုလိုချင်တာမစ်တဲစီဘက်မှာဆိုလည်းဗျ၅ရောက်လုံကရှိရယ်ဗျအဲ့ဒါကြီးကိုဘာလို့ဝင်ချရလဲဆိုတာမပြောတတ်ဘူးဗျအမသူတို့ဘက်မှာဘတ်တယ်စပယ်ကကုံသွားပြီအဲ့ကုံသွားပြီဆိုတာတော့ဗျလုံကခေါင်းဆက်မာနေတယ်ကပြန်လဲမဆော့ဘူးဗျဒီမဂါတာဝါမှာခရီဝစ်တဝစ်ဆက်မျိုးဆက်ဆောင်မျိုးမှာလိုချင်တာအဲ့တော့မစ်တဲစီကလေသူတို့ကအတင်းကြီးဆိုတော့လုံကပါနေတယ်လေဟိုဘက်ကဘတ်တယ်စပယ်ကကုံသွားပြီဆိုတော့လုံကကောင်းကောင်းကြည့်တယ်အဲ့တော့မှကြိလိုက်ဘတ်တယ်လိုက်ပြီးချပါလေ ပြို City City ရဲ့ Medida ရဲ့လက်တကယ်ကိုကောင်းတာဟိုဘက်ကိုဗျာအမ RubyD call ဟာပြီးရောအမကြံနေခဲ့အောင်နဲ့အကုန်လုံးကိုလိုက်ပြီးတော့မေးရပြီးရောလေ Sanji ကလည်းလုံ့ဝအကွက်တော့ပြန်ပြီးတော့ပြရတာအင်ဘော်တေဘာလဲကောက်ပြီးတော့ချိမ့်ပြလိုက်တယ်ဗျာဒါမှမဲ့လည်းလုံ့ဝမရတော့ဗျာသူတို့ကောင်နဲ့ကြံခဲ့ရတော့အမ Sanji လည်း UK ပြလိုက်ရတယ်အဲ့တော့ Faegon Black အနေနဲ့ဗျာနိုင်ရမယ့်ပွဲကြီးကိုသူတို့ခေါင်းမာပြီးတော့အရှုံးပေးလိုက်ရတယ်ဗျာ Faegon Black ကဗျာ gain one အတိုင်းပဲ gain မှုမဆိုလဲ early gain ကိုတအောင်ဆောင်နိုင်တယ်ဒါမှမဲ့သူတို့ရဲ့အမကဘာလဲဆိုတော့ over extending ဖြစ်လို့ນາ over extending ဖြစ်တယ်ဆိုတာဘာပြောလဲဆိုတော့ battle ကိုမျောမျောသွားပါဗျ Battle ကိုမျောမျောပြုတ်တော့တော့ဆိုင်တာအဲ့အချက်တည်းကတော်တော်ကြီးကိုဆိုးတယ်ဗျဒီမှာဆိုတော့တို့ရဟာမှာတက်တာတည်းကိုရပါသွားပြီပြန်စုပ်တင်နေဗျအဲ့တော့မှ K က battle သွားပြုတ်စပြုတ်ဖုံးလိုက်တယ်တကယ်လဲမစ်တစီကလိုက်ချမယ်ဆိုတော့ဗျာဖီယန်တို့ဘန်တို့တို့ကမှကြိုက်ပြန်ပြုတ်ချပြရတာအဲ့တော့4.3ဆိုတော့လုံးဝ battle လည်းမနိုင်တော့ဘူးဗျပြီးတော့ junior လည်း battle ကိုလာပြုတ် join တော့ကြတော့အမှ5.3ကိုဖြစ်ကုန်ရောအဲ့အမှတတိလေးနေရာပဲဗျာမစ်တစီကပြန်ပြုတ်ကမ်ပ point နေယူသွားတာ ကိနေမှာတူမဆိုလိုက်လေစတန်ဆိုလို့ဗျဖေဝန်ဘလက်ဘမှာကိတကောင် ਵੇਂ ပါလာကိရဲ့ခွန်နဲ့ဗီရဲ့စတန်တစ်ခုပဲပါလာဒါ ਔ လဲလေမစ်တစီကကောင်းကောင်းဒီကိစကီဒူစကက်အုပ်မှာတို့ကပဒဲဝဝင်ချလာဒီမှာဆိုလဲကိစကီဒူစကက်အောက်လာတယ်ကြီးကလောရတလွေဖြစ်သွားတာဗျအဲ့ဒါ ਔ လဲမစ်တစီကမြင်ရောလုံဝပဒဲကိုလိုက်ပြီးချလာအမှကကိအနေနဲ့ဟီယိုကေတက်ခါရဲပေးလိုက်ရတာ အဲ့တ <im> ော့လေ fiber set 4ဖြစ်သွားပြီသူတို့ဘက်မှာ faegon black ဘက်မှာဒီ stand ကမရှိတော့ဘူးဗျအဲ့တော့ high ground defender ကအကောင်ဆုံးပဲဒါမှမဟုတ်လေ faegon black ကလုံးဝခေါောင်းပါလေ high ground defender ဆိုလည်းမတဖန်ဘူးဗျ fiber set 4ကိုဘက်တဲတော့ပြောခြားပြားလေးတော့ဗျအဲ့တော့အမှကြီးလိုက်ဘက်တဲကလုံးဝမတတော့ဘူးလေသူတို့ပဲ hero key ပြီးလိုက်ရတယ်အမှ lore တွေပြီးလိုက်ရယ်အဲ့တော့ gain 2ကိုလည်း mid sit sia နိုင်သွားရင်ဘယ်လိုပဲပြောပြောဗျာ faegon black နဲ့သူတို့မှအတင်းသိ player တွေပါရတော့မြတ်သင်္ကပ္ပစ္စည်းကလုံးဝမ Ị လေဒီ mid sit အတင်းကြီးတို့တော့မြားချွေးထောင်းသူတို့ကစော့ကစားနိုင်နေတယ်ဗျာအဲ့တော့ နော်အဲ့တော့ဒီ Falcon Black ရဲ့調査မှုလောကအတိမတ်ပြွေးပဲဗျာ။ကဲကျွန်တော်ဗီဒီယိုတော့ကြက်လာပါပဲဗျာ။အစုံလိုက်ကြည့်ပြတရာချင်းတိုင်းကိုအထူးကျေးဇူးတင်ပါတယ်ဗျာ။